ရန်ကုန်ဟာကိုရီးယားအသုံးဆောင်ကိုရီးယားအစားအစာယဉ်ကျေးမှုလွှမ်းမိုးခံရပြီမဲ့လေဒေသတွင်အခြားနိုင်ငံကအစားအသောက်တွေလည်းမပြောက်ပြက်သွားပါဘူးထိုင်းနိုင်ငံမှာလွန်ခဲ့တဲ့15နှစ်ကျော်ကတည်းကရေပန်းစားလူပြိုက်များနေတဲ့မုဂထားလို့ခေါ်တဲ့ထိုင်းဘီဘီကျူးအသားခံတစ်ခုလည်းပါဝင်ပါတယ်မုဂထားဆိုတာထိုင်းလိုဘူဖေးလို့အဓိပ္ပာယ်ရပြီးဟောပေါ်နဲ့အသားခံကိုကြပြိုင်နဲ့တုံးဆောင်နိုင်တ
ဟိုကမှာလေကိုရီးယားကနေပြေကိုရီးယားကမှာလေအဲ့လိုလောက်စားနေတော့ဒီမှာဒီလိုမဟုတ်တာလေအောင်မြင်တာပေါ့အကုန်လုံးအဲ့လိုမျိုးပဲစားချင်တာလေတစ်ခေါက်စားပါကိုတော့မကင်စားဘူးဒီတိုင်းမသူတို့ကင်ကြတော့ကင်ချီနေနဲ့ပူစားတော့တိတ်မကြိုက်ဘူးဒီလိုထိုင်းကြတော့ကိုနဲ့နည်းနည်းအရသာအဆက်ဟက်နည်းနည်းပြီးတော့အဲထိုင်းဘုဘဘီကြီးကိုပူကြိုက်တယ်ရန်ကုန်မြို့အင်းစိန်လမ်းပေါ်ကတန်လမ်းမှတ်တိုင်နာမ
아두두 아다리 게사부 스웨사우니 바비. 타이스타인 세세 디유네 아다가리고 코세자 유체나비 제농고레 아텐드네 아야다 시시 어와 사제제네 아사사 아테산위네 원사무바인고레 아나가마 도로도와메루 사이매니자가 신비아바레. 룽에리가 꼬세자 아다리고 유체비 깬사라고 꼬비자이라레루 뼈라두가 꼬미야행조바 아땡겐비다 아다가리고 사야라테 꼬드보자 깬사야라 꼬비니따바드레 니가라보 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 니가라보